တချင်းရဲ့ flow လေးတွေပါလေရခိုင်လေးနဲ့ဟိုကွတ်တီနီနီလိုမျိုးအတန်ကာလာနဲ့ကွတ်တီနီလိုမျိုးခံစားရတယ်အဲအကြောင်းအဲ့တချင်းလေးကိုစဆိုရဲကအရန်အားလဲစိုက်ထားတယ်ပေါ့နော်အရန်ခံစားချက်လဲထည့်ထားရဲတချင်းလေးရဲ့ပုံစံလဲအခုနောက်ပိုင်းခစ်ပေါ်ပုံစံပေါ့နော်ဟိုယောက်ျားလေးရဲ့နှာရောက်အရန်ယောက်ျားထွက်တဲ့ယောက်ျားလေးရှိရဲသူ့ချစ်သူတွေကအရန်အိမ်မှာနေစိတ်ပူတက်တယ်ကွာဒါလေးကြောင့်ရှင်ဘိုင်းဘိုင်းကလပ်ပြီးရောက်တဲ့ခါလျှင်ဖုန်းတွေကိုယောက်ျားလေးတောင်ထောင်ဆန်တိုင်မဲ့ဟိုကိုရီကိုရီလဲကိုရီလဲပြစ်ထားတယ်လေကိုရီလဲပြစ်ထားတယ်ဆိုတော့ဖုန်းမကင်ပြစ်တာရရှိစင်ကမလေးရဲ့စိတ်ပူတယ်အဲစိတ်ပူတယ်အဲဒါလေးကိုအဲကိုရီလေးကတကယ်ကိုလူငယ်တွေရဲ့ရင်ထဲရောက်အောင်ရေးထားတယ်ပေါ့အဲ့တချင်းလေးကအခုပုံစံကဘယ်လိုလဲဆိုတော့တချင်းကမီးမျိုးလေးပေါ့မဟုတ်လို့ဟို bounce ပေါ့တစ်ခုရှိရပေါ့နော်အဲကိုရီလေးကအဲ့ bounce ကိုဝင်အောင်လို့အဲ့ studio မှာ recording လုပ်နေတဲ့အချိန်မှာသူတခြားတင်ပေးတယ်သူက lead လုပ်တာမျိုးမဟုတ်ပဲနဲ့ခိုင်လေးတို့နှစ်ယောက်ကိုပံ့ပိုးပေးတဲ့တချင်းလေးတချင်းကောင်းလေးတစ်ပုဒ်လို့ခိုင်လေးမြင်ပါတယ်ခုခေတ်ရေပန်းစားနေတဲ့ KD Tram မှာဒီတချင်းဟာရေပန်းစားလိုက်မယ်လို့ခိုင်လေးယုံကြည်ပါတယ်